အခုတပတ်အတွက်ထိုင်းလီရဲ့အကောင်းဆုံးကစားသမားစစ်တပ်ဦးစင်းနဲ့မှပါဝင်ခဲ့တဲ့တိုက်စစ်မှုအောင်သူရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။မြန်မာသင်းနဲ့ထိုင်းလီကလပ်ဦးထိုင်းဌာနီသင်းတို့ရဲ့တိုက်စစ်မှုအောင်သူဟာအခုတပတ်အတွက်ရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီပွဲစဉ်မှာအထူးခြေစွမ်းကိုပြသနိုင်ခဲ့တာကြောင့်အခုလိုထိုင်းလီရဲ့အကောင်းဆုံးကစားသမားစစ်တပ်ဦးစင်းနဲ့မှပါဝင်နိုင်ခဲ့တာဖြစ်ပါတယ်။တိုက်စစ်မှုအောင်သူဟာအခုတပတ်အတွက်ရှင်ပြိုင်ကစားခဲ့ရတဲ့ထိုင်းလီပွဲစဉ်28ကပွဲစဉ်တစ်ပွဲအဖြစ်လန်ဖွန်ဝါရီယာအသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာလိုင်းရကစားသမားအဖြစ်ပါဝင်ကစားခွင့်ရရှိခဲ့သလိုဦးထိုင်းဌာနီအသင်းတို့လည်းအကောင်းဆုံးခြေစွမ်းပြကစားပေးနိုင်ခဲ့ပါတယ်။အဲ့ဒီပွဲစဉ်မှာအောင်သူဟာလန်ဖွန်ဝါရီယာအသင်းဘက်ကိုထိရောက်တဲ့ဂိုးပေါက်ချင်းချောက်မှုတွေပြုလုပ်နိုင်ခဲ့ပြီးတွင်ကိုတကိုးနဲ့ဂိုးဖန်တီမှုတစ်ချိန်ကိုပြုလုပ်ပေးနိုင်ခဲ့ပါတယ်။ AI ဆိုရဲ့စစ်တိုင်းနေအရာတော့တိုက်စစ်မှုအောင်သူဟာလန်ဖွန်ဝါရီယာအသင်းနဲ့ရှင်ပြိုင်ကစားခဲ့ရတဲ့ထိုင်းလီပွဲစဉ်မှာပွဲကစားချိန်89မိနစ်ထိပါဝင်ကစားခွင့်ရရှိခဲ့သလိုတွင်ကိုတကိုးနဲ့ဂိုးဖန်တီမှုတစ်ချိန်ဘောလုံးရောက်ရှိမှု38ချိန်တိကျတဲ့ဘောလုံးပေးပန်းမှု33ချိန်ကီးပတ်တစ်ချိန်တိကျတဲ့အဝေးကန်ချက်တစ်ချိန်ဂိုးပေါက်ချင်းချောင်းမှု2ချိန်နဲ့ဂိုးပေါက်တက်မှု2ချိန်တို့ကိုပြုလုပ်နိုင်ခဲ့တာကြောင့်အဲ့ဒီပွဲစဉ်အတွက်အောင်သူအနေနဲ့ရမှတ် 8.5 မှတ်ရရှိခဲ့ပါတယ်လန်ဖန်ဝါရီယာအသင်းကိုအနိုင်ရရှိခဲ့တဲ့ပွဲစဉ်မှာပြုလုပ်ခဲ့တဲ့ပွဲပြီးသတင်းစာရှင်းလင်းပွဲမှာတိုက်စစ်မှုအောင်သူကလန်ဖွန်ဝါရီယာအသင်းကိုအခုလိုအနိုင်ရရှိတဲ့အတွက်အလွန်ကိုပျော်ရွှင်မိပါတယ်။အခုလိုအနိုင်ရရှိခဲ့တာတသင်းလုံးရဲ့ကြိုးစားမှုအားနဲ့အနိုင်ရရှိခဲ့တာပါ။အသင်းဟောင်းဖြစ်တဲ့လန်ဖွန်ဝါရီယာအသင်းနဲ့ပြန်လည်ရှင်ပြန်ရတာကြောင့်တော်တော်လေးစိတ်လှုပ်ရှားမိပါတယ်။ဒါပေမဲ့နိုင်ပွဲရရှိခဲ့တာကြောင့်အသင်းနဲ့အတူပျော်ရွှင်မိပါတယ်လို့တိုက်စစ်မှုအောင်သူကပွဲပြီးအင်တာဗျူးမှာပြောကြားခဲ့ပါတယ်။တိုက်စစ်မှုအောင်သူဟာ 2023-2024 ထိုင်းလီယာသည်အစမှာလန်ဖွန်ဝါရီယာအသင်းကနေဦးထိုင်းဌာနီအသင်းကိုပျောက်ရွှေ့သွားခဲ့တဲ့ကစားသမားတက်ဦးဖြစ်ပြီးတော့ဦးထိုင်းဌာနီအသင်းတို့ပြိုင်ပွဲပေါင်းစုံ29ပွဲရှင်ပြိုင်ကစားပေးထားပြီးတော့တွင်ကိုလေးကိုနဲ့ဂိုးပန်တီးမှု2ချိန်ကိုပြုလုပ်ပေးထားနိုင်ခဲ့ပြီးအခုယာတီတို့အောင်သူရဲ့တန်ကြီးဟာယူရို2သိန်းတန်ကြီးရှိတယ်လို့ Transfer Market ရဲ့ဖော်ပြချက်တွေအရသိရှိရပါတယ်။အခုတင်ဆက်ပေးခဲ့တာကတော့အခုတစ်ပတ်အတွက်ထိုင်းလီရဲ့အကောင်းဆုံးကစားသမားစစ်တပ်ဦးစင်းနဲ့မှပါဝင်ခဲ့တဲ့တိုက်စစ်မှုအောင်သူရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ချစ်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။